Boss ကအဖွဲအတွက်နေရာတစ်ခုကိုရှာတွေ့သွားခဲ့ပါတယ်ဒါကသူ့အဖေပိုင်းနဲ့နိုင်မျောစင်ဟောင်းတစ်ခုပါကံမကောင်းဆောင်နဲ့ပဲအတွင်းပိုင်းကပုံပြက်ပန်းပြက်ဖြစ်နေခဲ့ပြီးတော့ပြင်ဆင်စရာတွေအများကြီးရှိနေပါတယ်ပြီးတော့သူကသူတို့ကိုမျိုးထဲမှာအဆင်ပြေပြေနေနိုင်အောင်အဝတ်စားတွေလည်းပေးပါတယ်နာဒီယာတီဗီကြည့်နေတာက run စစ်ကိုစေးပါဟဲကိုသူ့ရဲ့ရှိနေခြင်းကိုတီဗီကနေထုတ်လွှင့်ဖို့အကြံပေးလိုက်ပါတယ်ဂျန်နိုင်မျောစင်ကနေထုတ်ရလာတော့ဒါဟာတချင်းကအလုပ်မျိုးစုံလုပ်တဲ့ဆိုင်လေးတစ်ခုဖြစ်ခဲ့တာကိုသူရှိပြီးသူတို့စီဖောက်တဲ့တယောက်ကရောက်လာပါတယ်သူတို့ဟာ run စစ်ရဲ့ထုတ်လွှင့်မှုအတွက်အသုံးပြုနေတဲ့ရုပ်မြင်သံကြားဌာနမှာပကြီးစရာအဖြစ်ငှားရမ်းခံရပါတယ်ဆိုင်ကလိုဘောတွေကဝက်စ်ကိုတွေ့သွားပြီးတော့နာဒီယာပေါ်လာကသူမရဲ့လက်ထဲအလှပြင်ထားတာကိုမပြခင်သူ့ကိုနည်းနည်းထိုးကြိတ်လိုက်ကြပါတယ်ရန်စစ်ကလှိုင်းများပေါ်ရောက်လာပြီးမြို့သူမြို့သားတွေကိုသူကြီးဆိုးလို့တဲ့ရည်ရွယ်ချက်ကိုရှင်းရှင်းလင်းလင်းပြောပြလိုက်ပါတယ်ဝက်စ်ကရန်စစ်ကိုအပြင်မှာအပြစ်မဲ့တဲ့သူတွေရှိတယ်လို့ပြောတဲ့အခါမှာရန်စစ်ကသူ့ရဲ့ဘဝဆက်ကြောင်းကိုပြန်ပြောပြပါတယ်အနာဂတ်မှာကလေးတွေကစံသက်ပြုံနဲ့အစိမ်းရောက်အရေးတွေကနေမွေးဖွားလာကြပါတယ်မိဘတွေကသူတို့ရဲ့ကလေးတွေအတွက်ဇယိုက်လက္ခဏာတွေကိုရွေးချယ်ကြပါတယ်ဒါပေမဲ့စံသက်ပြုံတစ်ခုကရေဆိုးမြောင်းတဲ့ကိုပြပြတော့တဲ့အခါမှာအဲ့ဒီအရေးကပထမဆုံးမူတန်းဖြစ်တဲ့ run စစ်ကိုမွေးဖွားပေးလိုက်ပါတယ်။ run စစ်ဟာလူအဖွဲ့အစည်းကနေပြစ်ပယ်ခံရပြီးတော့တခြားအပယ်ခံတွေအားလုံးကိုစူးစီးပြီးရာဇဝတ်ဂိုင်းတစ်ခုကိုဖွဲ့စည်းလိုက်ပါတယ်။ Ranger တွေရောက်လာပြီး free roll လို့ခေါ်တဲ့မူတန်းတစ်ကောင်နဲ့တေဆုံးအောင်ထားခဲ့တဲ့ West ကိုကယ်တင်လိုက်ပါတယ်။ West ကအသွင်ပြောင်းလိုက်ပြီးတော့မူတန်းကိုအဆောင်အပြင်ကိုကန်ထုတ်လိုက်ပါတယ်။မူတန်းဟာ ARMA ကြီးဖြစ်လာပြီးတော့ Ranger တွေကတိုင်းဖို့မကဆိုးကိုခေါ်လိုက်ပါတယ်။မူတန်းကိုအနိုင်ယူပြီးတိုင်းဖို့မကဆိုးစာပါရဲ့လှိမြန်တဲ့ခုတ်ချက်တစ်ခုနဲ့ပြန်လည်ဖမ်းဆီးလိုက်ပါတယ်။ Ranger တွေကသူတို့ရဲ့ပထမဆုံးဝင်တဲ့ Nats or Time or Jaw နဲ့သူတို့ရဲ့အစာအသစ်တစ်ခုအတွက်ဝမ်းမြောက်နေကြပါတယ်ဝတ်စာရန်စီအကြောင်းပြန်ပြီးစဉ်းစားနေမိတယ်လို့ဂျန်အောင်ပြောပြပြီးမဲ့ဂျန်ကရန်စီဟာအစ်အမှန်မကောင်းဆိုးရတာဖြစ်တယ်လို့အာမခံလိုက်ပါတယ်ဝတ်ကလူကတ်ကိုသူ့ကားကိုမောင်းဝင်ပြလိုက်ပေမဲ့လူကတ်ကသူ့ရဲ့ပြိုင်ကားမောင်းနေမှုစွမ်းရည်ကိုလမ်းပေါ်မှာပြသတဲ့အခါရဲကတားဆီးလိုက်ပါတယ်နာရီယာကရန်စစ်ကိုဆဲပါရဲ့မျိုးသူမျိုးသားတွေကိုတကယ်ပဲထိန်းချုပ်ရှင်နေဆိုရင်မွေသားအများကြီးလိုအပ်မယ်လို့ပြောပါတယ်သူမကခိုးမှုအချို့ကိုလှုံ့ဆော်ဖို့ကူညီပေမဲ့မတာမွန်မိုင်းကိုပြန်လဲအသက်သွင်းလိုက်ပါတယ်သူကကားတချို့ကိုဖီလိန်နေစီးတဲ့မြန်နှုံးမြင့်မွန်မိုင်းကားတွေအဖြစ်ပြောင်းလဲပြလိုက်ပါတယ်လူကတ်စာရင်မောင်းလိုက်စဉ်ရဖို့နဲ့လမ်းပေါ်မှာမောင်းနေနိုင်ဖို့သူ့ရဲ့ရင်မောင်းစာမိုးဝဲကိုဖြည့်ဆို့နေရပါတယ်နာရီယာနဲ့သူမရဲ့ဖွဲ့သားတွေကတန်ချက်ကကားတစ်စီးကိုတိုက်ခိုက်ပြီးတော့မွေတွေအားလုံးကိုခိုးယူသွားကြပါတယ်လူကတ်စာဆောင်းဝဲဖြည့်ဆို့နေတော့သူတို့အချိန်နဲ့မောင်းထွက်သွားတာကိုတွေ့လိုက်ရပြီးလိုက်သွားပြီမဲ့သူ့ရဲ့ကားဝီကြီးနဲ့တော့သူတို့မမီနိုင်ခဲ့ပါဘူးရိန်းဂျာတွေကကလော့တာဝါမှာပြန်လဲစူးစီးကြပြီးတော့ထွက်ကနာရီယာကိုလိုက်ဖမ်းနိုင်ဖို့သူတို့အတွက်ဘတ်တာဆိုင်ကယ်တွေကိုထုတ်ပေးလိုက်ပါတယ်နာရီယာကသူ့ရဲ့နောက်ဆုံးတမရတိုက်မှုကိုအဆုံးသတ်ပြီးကားနောက်ဖုံးထဲကိုပစ္စည်းတွေထုတ်ဖို့နေပါတယ်။ရိန်းဂျာတွေကသူတို့ရဲ့ဘတ်တာဆိုင်ကယ်တွေနဲ့ရောက်လာပြီးတော့လိုက်လံဖမ်းဆီးမှုကိုစတင်ပါပြီ။ဂျန်ကမတာမမိုင်းရဲ့ကားစီကိုအရှိန်နဲ့သွားပြီးတော့နောက်ဆုံးစက္ကန့်မှာကားပေါ်ကနေတာဘိုပို့စ်နဲ့ကြော်တက်ကပြစ်ခတ်လိုက်ပါတယ်။အဲ့ဒီနောက်ဝက်စ်ကတွန်ခရူစီကနေလှုပ်ရှားမှုတစ်ခုကိုငှားယူလိုက်ပြီးတော့နာရီယာရဲ့ကားရှိကိုအရှိန်နဲ့မောင်းသွားကအမြန်ကွေ့ပြီးတော့ပြစ်ခတ်လိုက်ပါတယ်။မန်တာမွန်မိုင်းဟာကားကိုဆွန့်ပစ်ပြီးတော့ရိန်းဂျာတွေကိုတိုက်ခိုက်ဖို့စိုက်ကလိုဘော့စစ်တပ်တစ်ခုကိုဖန်တီးလိုက်ပါတယ်။ဝက်စ်ကသူ့ရဲ့ခရိုနိုဆာဘာကနေအမခန်းကြီးမှတဲ့ပြစ်ခတ်မှုတစ်ခုနဲ့စိုက်ကလိုဘော့အများအပြားကိုဖယ်ရှားပစ်လိုက်ပါတယ်။ကက်တီနဲ့ထရက်တို့ကသူတို့ရဲ့ Vivalesta ကိုအသုံးပြုပြီးတော့စိုက်ကလိုဘော့အဖွဲ့ကိုအကြီးကျယ်ထိခိုက်စေခဲ့ပါတယ်။လူကတ်နဲ့ West တို့ကမန်တီမွန်မိုင်းကိုနှစ်ယောက်ပေါင်းပြီးတော့တိုက်ခိုက်ကြပါတယ်။သူ့ပတ်လည်မှာလှဲပတ်ပြီးတော့လေထဲမှာတိုက်ခိုက်ကြပါတယ်။စာကိစီကနေလှိမြန်စွာဒေါင်းတော့လုပ်ပြီးတော့ Ranger တွေက Volta Blaster ကိုဖွဲ့စည်းနိုင်ခဲ့ပြီးမူတန်းကိုပစ်ခိုက်လိုက်ပါတယ်ဒီလိုတိုက်ခိုက်မှုကြောင့်သူဒေါသထွက်ပြီးတော့အလွန်ကြီးမားလာပါတယ်။ဒါပေမဲ့ Ranger တွေကတိုင်းဖို့မကဆိုမိုရန်နဲ့သူ့ကိုအလိုတကူအနိုင်ယူလိုက်ကြပါတယ်။လူကတ်ကသူ့ရဲ့ရင်မောင်းစာမိုးဝဲကိုထပ်ပြီးဖို့ DNW ကိုပြန်သွားရပါတယ်။ဒါပေမဲ့သူမတော်တဆတင်နန်းပေးသူကိုလန်သွားစေခဲ့ပါတယ်။တင်နန်းပေးသူကသူ့ကိုမှတ်မိသွားပြီးတော့ကြောက်လန့်တကြားထွက်ပြေးသွားပါတော့တယ်။ဒီအပိုင်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။ပိုကောင်းတဲ့နောက်တစ်ပိုင်းမှာပြန်တွေ့ကြပါမယ်။